ဒီဝတ္တုတ္တသုတ္တမှာဆိုလို့ရှိရင်ငရဲဘုံမှာတည်ကြသွားတဲ့ပုဂ္ဂိုလ်တွေကိုရမမင်းကြီးဆိုတာငရဲသားတွေကိုအုပ်ချုပ်နေတဲ့ရမမင်းကြီးဆိုတာရှိတယ်။ရမမင်းကြီးကိုဘုရားစာပေမှာသူတော်ကောင်းလို့သတ်မှတ်တယ်။ဘာဖြစ်လို့လဲဆိုရမမင်းကြီးကငရဲပြည်ကြာလာတဲ့ပုဂ္ဂိုလ်တွေကယ်တင်လို့ရမယ့်ပုဂ္ဂိုလ်ကယ်တင်ဖို့ဆိုတဲ့အနေအထားမျိုးနဲ့နေတာဆွဲချဖို့သူနေတာမဟုတ်ဘူးနော်။တွန့်ပို့ဖို့နေတာမဟုတ်ဘူးအချွန်နဲ့မဖို့မဟုတ်ဘူးအဆင်းကိုဘိမ့်တတ်ပေးဖို့လားနေတာမဟုတ်ဘူး။ဒုက္ခမရောက်ထိုက်တဲ့ပုဂ္ဂိုလ်တွေကိုမရောက်အောင်ကယ်တင်ဖို့ဆိုပြီးတော့ဖြည့်ရှင်းဖို့ဆိုပြီးတော့သူကလာပြီးတော့နေတာရှင်မမင်းဆိုတာ။သူကသူတော်ကောင်းကြီး။သူကအမြဲတမ်းတောင်းတတယ်တဲ့။ငါလူဘဝဖြစ်ပြရစေဟုတ်လား။ငါလူဖြစ်တဲ့အချိန်မှာဘုရားပွင့်တာနဲ့ကြုံရစေအဲ့ဒီဘုရားကိုလည်းပဲငါစိတ်ကကိုးကွယ်နေပါရစေလူလည်းဖြစ်တယ်ဘုရားလည်းပွင့်တယ်ဘုရားစီရောက်ချင်မှရောက်တာနော်အဲ့လိုပုံပေါ်လည်းရှိတယ်ဒါကြောင့်မို့လို့အကြောင်းဆိုတာအကုန်ပြည့်စုံအောင်တော့လူလည်းဖြစ်ရမယ်ဘုရားပွင့်တဲ့အချိန်နဲ့လည်းကြိုက်ရမယ်ဘုရားစီကိုလည်းတောင်းရောက်စိတ်ကြိုက်ရမယ်ဘုရားကလည်းတရားဟောရမယ်ဘုရားဟောတဲ့တရားကိုလည်းသိပြရစေဟောအဲ့ဒါမှပြည့်စုံတယ်နော်ဆူတောင်းလို့ရှင်အဲ့ဒါလို့ဆူတောင်းအောင်အဲ့ဒါလို့ तू ကအမြဲတမ်းတောင်းတတယ်လူဖြစ်ပြရစေလူဖြစ်နေတဲ့အချိန်မှာဖះပွင့်တာနဲ့ကြုံရစေဖះကိုလည်းစိတ်ကပ်ပြရစေဖះကလည်းသူ့ကိုတရားဟောပါစေဟောတဲ့တရားကိုလည်း तू နားပြရစေနားပြီးတော့လည်းသိပြရစေဟောဇမမင်းကြီးကအမြဲတမ်းဆူတောင်းတယ်